မင်္ဂလာပါ Experience Sharing ရွေးချယ်နယ်မှာကြိုဆိုပါရစေ။အခုကျွန်တော်ဝင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ Insure Date တည်တယ်ပြီးသွားလို့ရှိရင်သူ့ရဲ့ဒီ Product ရဲ့တက်တန်းတည်တယ်ပေါ့နော်။အဲ့ရနေပြီးတော့ကျွန်တော် Expire Date ပြီးတော့ Expire Date ကုန်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကာလာလေးထည့်ပြီးတော့ပြရတဲ့ပုံလေးကိုဝင်ပြပေးကြပါမယ်။โอเคတစ်ချက်ကြည့်ကြည့်ထားအောင်။အဲ့တော့ဒီမှာ expiry ရှိတယ်ဒီနေ့ကျွန်တော် expiry date ကုန်သွားပြီလို့သဘောထားလိုက်မယ်အဲဆိုကျွန်တော်ဒီနေ့ expiry date မှာဒီနေ့ date ကျွန်တော်ထည့်ကြည့်လိုက်မယ်ဒီကွယ်ဒီကနေကျွန်တော် short date ဆိုရဲ number date လေးရွေးပေးလိုက်ကျွန်တော်ဒီမှာတော့ဝင်ပြီးသားပြတ်တွဲမရွေးတော့အဲ့တော့ကျွန်တော် expiry date ပြီးပါတယ်သူရဲ့တက်တန်းက365ရက်တက်တန်းရှိတယ်ဒီနေ့ expiry date ကုန်သွားပြီဆိုပေမဲ့နေ့ရထုတ်ထားလဲဆိုတာတွက်လို့လွယ်သွားပြီအဲ့တော့သူရဲ့တက်တန်း365ရက် expiry date နဲ့ဘာလုပ်လိုက်မလဲနှုတ် Insure data ra lại mà, tôi ấy học sáng ra tôi cho sáng ra về cho nó quá. Tất cả anh chị đã expire date. Tôi lại đã bảo nó, tôi khu khu tìm mà cho nó ra mà, insure date nè, share flight tìm mà ra mà, đã mà insure date nè, expire date tìm được xin bảo lâu. Và share flight xí ấy xóa, trả lưu dạy bảo nó. Hả, ờ, chá, thì tôi khu khu tìm ra lại bảo mà, cho nó mù tìm vô, trật chí lưu dạy đấy. Thế cái lúc, ဒီနားမှာစာတန်းအတန်းလိုက်ကြည့်ရဝင်နေတာဖော်မတ်မှန်မှန်လားဆိုလို့ရှင်တော့ဒီအပေါ်မှာဒိတ်ဖော်မတ်လေးယူပေးဖို့လိုပါတယ်။โอเคအဲ့တော့ဒီမှာကျွန်တော် 90 ပဲတက်တန်းရှိရဆိုရင်ကျွန်တော်တစ်ချက်ထည့်ကြည့်မယ်။အဲ့တော့တက်တန်းရှိမှာဘယ်တော့ကုန်မလဲ။အဲ့ဆိုတော့ရှယ်ဘက်က 90 Issue date ပေါင်းရက်90ပေါင်းပြီလိုက်အန်တာခောက်ချလိုက်မယ်အဲ့တော့2028စက္ကန့်ရဲ့နှစ်လမှာသူ expire date ဖြစ်သွားလိမ့်မယ်ရက်90ပဲသူကထားခံတယ်โอเคအဲ့လိုတွေကျွန်တော်တို့ကဒီ day တွေနဲ့ပေါင်းသွားလို့ရက်တွေနဲ့ပေါင်းသွားမယ်ဥပမာတနေ့ဆိုရင်365ရက်နှစ်ခါပေါင်းသွားမယ်ပေါ့365 เนาะอ่า190เตียร์2ยาดิโลอสัยชื่อเปลี่ยนตั้วขึ้นเลยဆိုလို့ရှင်ဒီ ဒီနေ့ date ကဒီနေ့ insure date ပေါ့ end of month ဒီလရဲ့အဆုံးသက်မှာကျွန်တော်တို့က expire ဖြစ်မယ်ပေါ့တိတ်မခံဘူးဒီ product က end of month လို့ကျင်လာဆိုရင်သူ equation လေးက equal e o end of month e ရဲ့အစားက end o of month ဒါဒီလေးခေါင်လာ start date ရှိတယ်ဘယ်နေ့ကထုတ်ထားလဲပေါ့ start date ကတော့တစ်ချက်နဲ့လိုက်လဲ start date ရောင်း comma အဲ့တော့မန့်ကျွန်တော်ကဘယ်မန့်လဲโอเคအဲ့တော့အခုဆက်တလပိုင်းအကုန်ပဲထည့်နေတယ်ဆိုရင်ကျွန်တော်ကမန့်မှာကျွန်တော် 0 လို့ပဲထည့်လိုက်မှာ 0 လို့ပဲထည့်လိုက်မယ်ခွင့်ပေးအန်တာခောက်ချလိုက်အဲ့ဒါဆိုရင်ဒီဆက်တလပိုင်း 30 ဆိုတာနဲ့ expire date ဖြစ်သွားလိမ့်မယ်ဒီ product က ကောမှာ1လို့ထည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်က7လပြီးတော့32လ32လပိုင်းကြာမှာကျွန်တော်ကုန်လိမ့်မယ်ခွင့်ပေးမယ်အန်တာခောက်ချလိုက်အဲ့ဒါဆိုရင်32ရက်32လမှာ32ရက်32လမှာကုန်သွားလိမ့်မယ်โอเคအဲ့တော့ကျွန်တော်ဒီမှာ2လို့ပြန်ထည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်တလပိုင်း2027ကြာမှာကုန်သွားလိမ့်မယ်အဲ့တော့ end of month ဆိုတာကနောက်ဆုံးမှ month အရည်အတွက်ကိုကျွန်တော်ကထည့်သွားပြီးတော့ expire date ထားခြင်းနဲ့ဆိုရင်ပေါ့နော်ဒီလိုပုံစံမျိုးနဲ့ကျွန်တော်ထားလို့ရတယ်โอเคကျွန်တော်ဒီမှာ
đi nè thay lại mẹ next month rồi cả nào đó lao à đó equal e d a d e e day rồi lại gì mẹ cái này gọi là start date thay lại mẹ comma bây giờ quan lưu giải thay lại mẹ quan bé anh ta có trả lại mẹ đó là đối diện thì mà cho lưu cả sakuya sơn la nathan nasema insu lo kere tu expire ga sakuya sơn la di thâu tha de date a time ma be tala kwati expire phet twa lai a raw bi 2021 tala bai sakuya so lo shin jaw raw di ma ba the mle tu lo the lai me a zen sakuya tala 2021 raw date pong de yu lai da thì next month quarter sử lại đó. Thao chúng ta tổng nhận khai ra luôn xin e day số này tổng này. Ok. Rồi chúng ta first day on next month thì còn đi tua gì mà? Ok thì mà equal now thì này day về thế lại mà in suy ra thì này thâu ra đi về bộ chúng ta đi alo đi thế đi lại mà. Ok short day về tổng lại mà thì mà a chain new one lại về nhau short day tổng lại đi ra. Rồi equal and or man so lại ghi start day you and comma à rồi chúng ta ạ khu 17 lạ bài 19 mà chúng ta thâu thả ra rồi 1 luôn thay lại thả này chúng ta 12 lạ bài mà cầu lên mà ok 12 lạ bài mà cầu lên mà à rồi 12 lạ bài hồ chúng ta tây ở bóng lại lưu xin nào dễ tây lạ bài tây ở dạo tỏa lên mà rồi chúng ta quyền bày lý bày lại mà thì bà ấy about 1 phần mà áp dụng thường tiếp theo lại thả này chúng ta có 12 lạ bài tổng tất địa phía tỏa bì ở đây có tiếp bóng lại đó tất lạ bài địa phía tỏa bì anh ta khảo chí lại mà tất lạ bài địa nó thảo nó sạch địa ok thì lưu chúng ta đoạn lưu giá ở lúc mà hồ cụ chúng ta có nếp bóng theo lại mà sợ nhé chúng ta tất lạ bài này nó thảo nó sạch địa thì lưu bóng lưu chúng ta đoạn lưu giá đấy thì in man sợ là lý cụ bè tu yé start day bí quả lưu chúng ta mang bà lâu lưu chúng ta lại thay bì đó bóng tỏa dụng này bè này giờ bóng là tổng giờ bóng là bóng tỏa lùi dạ đấy ok cho anh thì bắt mà đi quay nào thì như đây bây giờ thay lại mẹ anh đã khảo trả ok thì mà cho đây bộ suy mẹ one year tất nhiên solution nào y tế này tỏa đấy đi quay to y tế start day sân này đấy có mà thế số là tỏa one year rồi cho nó one lùi dạy thay lại lùi mẹ yào tụi ba mang này dạy thay khai nào đó tính nếu mà dạy bao là bao gì lẽ sân này sẽ thêm cái quyền bê anh đã khảo sát ok thì lưu cái ngày này thoa lại rồi nhé chân này show daily gì bê ta sẽ lưu xin thằng nó sẽ anh ấy biết nó thằng nó sẽ ô hay giờ ở đây cho tôi thấu cái này mà ta y tế số này tôi thấu đó ok đó có bị cú lại mà tu ya cái nào cái rồi về ite về gì ấy ite là cái câu này start date chân này đấy có mà bây giờ manga tu ya lưu trên này solution chân này nè li nè sa nè li man này bây giờ thế đấy quen về anh ta khảo sát thì cái lúc cái ngân này bây giờ là rồi xem show date số này gì bây giờ học thành date format đấy tại trả lại mà đó rồi e day ke an or man so ali ye ne twat dai shi ye so plus sign ni khan paung wa dai shi ye di ma jaro 1 ya an san ma so ta ne khwe a san jaro wa san ne ke chwa paung na set shi a ro equal e day start day cho anh có mà man mà bao lâu thêm này sẽ xịt quên bé anh đã khảo trả cái lúc kinh này về bộ ấy sửa đi còn anh tính đã ok rồi tần này khỏe số đôi chứ về đó mà expire chứ mẹ
nè expire ဖြစ် mẹ အဲ့တော့ဒီကကျွန်တော်တို့ဒီ e date ဆိုတာလည်းတွက်လို့ရတယ်တကယ်လို့အလွယ်ကူဆုံးကတော့ဒီ date တွေနဲ့ပဲတွက်သွားတာအဆင်ပြေတနေ့ဆိုရင်365ရက်ပေါ့190ထားခိုင်း190ပေါ့နော်ဒါကတော့အန်နော်မန်ဆိုလို့ရှင်နော် eo month date ဆိုတာလည်းနဲ့ start date ပြီးတော့ရှင် 01 ဒါရွေးပေးလိုက်အောင်ပဲနော်ဒါကဒီ issue date ကိုအဲ့တော့ဒီမှာ color လေးခြေတဲ့ပုံစံလေးကျွန်တော်ဆက်သွားခြင်းနဲ့အဲ့တော့ကျွန်တော်နောက်ရှိလေးတစ်ခုသွားလိုက်မယ်ဒီမှာတော့ ready လောက်ထားလေးရှိရယ်โอเค အဲ့တော့ဒီ orange juice တို့ coffee တို့သူတို့ဖိုင်း water တို့ရှိမြောက်အဲ့တော့ ဒီရန်တဲ့ဆွဲထားလိုက်မယ်ဒါဆိုကျွန်တော်တို့ဒီ date တွေထွက်လာလိမ့်မယ်မရအောင်စေခုနကဒေးဖန်ရှင်လေးပြန်ယူပေးလိုက်โอเคဒါဆိုလို့ရှင်ကျွန်တော်တို့ကဒီ expire ဖြစ်တာလားဒါမို့need to promotion လား plan to promotion လားโอเคလားဒါကျွန်တော်ကတွက်ခြင်းတယ်ပြီးတော့ဒီ sale color လေးတွေကိုအရောင်ထည့်ခြင်းတယ်ဒီနေ့အပြင်ကျွန်တော်က blank sale blank sale ဆိုတော့ဒီရောက်မှကျွန်တော် ငဲနေရဆိုလို့ရှင်ကျွန်တော် တွက်ထုတ်ချင်တာ okay ပြီးတော့ new rule okay အဲ့တော့ဒီ rule တွေကျွန်တော်တော့တုံးမယ်ဘယ်လိုတုံးလဲဆိုရင်ဒီမှာအခုလက်ရှိရောက်နေတဲ့ဟာနဲ့ညီပြီးတော့ငယ်လို့ရှင်ရက်တွေကငယ်နေရဆိုလို့ရှင် expire ဖြစ်သွားပြီเนาะအဲ့ဒီတော့ပဲအဲ့ဒါကျွန်တော်အနည်းငယ်ပြမယ် expire ဖြစ်သွားတဲ့ဟာတွေအဲ့တော့ format only set that contains ဆိုတာလေးယူမယ်ဒီ save value ညာလေးနှိပ်လိုက်အများကြီးပဲကြားရလိမ့်မယ်အဲ့ဒီမှာကျွန်တော်ဘလန့်ကိုအရင်ယူလိုက်မယ်ဘလန့်ဆိုလို့ရှင်ကျွန်တော်ဒီဖော်မတ်ထဲမှာโอเคဒီမှာနံပါတို့ဖွန့်တို့ဘိုးရာတို့ရှိတယ်အဲ့ဒီထဲမှာကျွန်တော်ဖေးဆိုတာလေးကိုယူမယ်ဖေးထဲမှာကျွန်တော်ကဘလန့်ဆိုလို့ရှင်ဘာမှမပြခြင်းဘူးအဲ့တော့ no color ဆိုတာလေးပဲထားမယ်ရပြီဆိုရင် okay ပြောရင်ဒီပုံမှာပဲနှိပ်တာမရွှေ့နဲ့ကွန်ဒီရှင်နယ်ဖော်မတ်တင်းကိုပြန်နှိပ်ပြောရအောင်အောက်မှာမန်နေဂျ်ရူးစာရှိရယ်ကလစ်တစ်ချက်နှိပ်ကြည့်ခုနကကျွန်တော်တို့ကဒီဆယ်လက်ရှင်မှာဒီကာရန့်ဆယ်လက်ရှင်မှာဒါရူးထည့်ထားတာရှိတယ်ဘလန့်ဆိုလို့ရှင်ဘာကာလာမှမထည့်ဘူးโอเคเนาะအဲ့တော့ကျွန်တော်နောက်ထပ် new rule လေးထပ်ခေါ်လိုက်မယ်โอเคဒုတိယမြောက်ကိုပဲယူမယ် save value โอเค save value မှာအခုလက်ရှိရောက်နေရတဲ့ညီပြီးတော့ငယ်လို့ရှင်ကျွန်တော်တို့ကဒီလိုသွားကြင်တာအဲဆိုရင်
thì between em nhà đi mà chân này lại nghe mẹ less than nhì mẹ equal to phải hữu sản này lại khu giao này là này nhà chứ nó quên ra quên về bây giờ em format expression này đang chạm ấy anh đi dễ này chạm ấy bây giờ ok ok apply đó rồi chứ date out này khu giao đây date ngày này là hai đi mà nhì này là hai rồi chứ nó bài phim này bị lẽ expire ဖြစ်နေပြီ okay so now rule တစ်ခုထပ်ခေါ်မယ် new rule ဒီမှာပဲ selection မှတ်ထားတယ်ဒုတိယမြောက်ဟာကိုပဲရွေးရယ် save value ဘာရွေးမလဲ ခုနက less than equal to တော့ကျွန်တော် rest ဆိုတာလေးကိုရွေးတယ်အခု between now and 45 days အခုလက်ရှိရောက်နေတာ ਨੇ 45 ရက်အတွင်းဆိုလို့ရှင်ကျွန်တော်တို့ကရဲလို့ ਨੇ ပြတင်တယ်โอเคတတိပေးမှာပေါ့ဒါကတော့ expire ဖြစ်ဖို့နီးနေပြီ45ရက်အတွင်းရောက်နေပြီဘာလို့ဖို့လို့လဲ promotion ဖြစ်ဖြစ်ချဖို့လိုအပ်နေပြီဒီလိုကိုပြောချင်တာအဲ့တော့ချက်နေတယ် between အခုလက်ရှိရောက်နေတယ်အများချင်း now now အခုလက်ရှိရောက်နေရဆိုလို့ရှင်ပုံမှန်အဖြစ်ကြော်တော့က expire ဖြစ်သွားပြီအဲ့တော့သူ့ကိုတိတ်ရပေါင်းလိုက်မယ် flat 1ပြီးွားရင် and ဘယ်ကြားထဲမှာလဲ45ကြားထဲမှာ equal now ဝင်စားဝင်ပေး flat 45 okay နော်လော်လော်လေးပဲ now အခုလက်ရှိရောက်နေရတက်ပေါင်းလိုက်ပြီးတော့ now အခုရောက်ရှိရကို45ပေါင်းလိုက်တဲ့ရက်ကြားထဲမှာဆိုလို့ရှင်ကျွန်တော် formatတို့အရာလေးနဲ့အပိုင်းအောင်လေးနဲ့ကျွန်တော်တို့တတိပေးမယ် okay okay apply ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကုန်မှု expire ဖြစ်ဖို့45ရက်လောက်ပဲဈားထဲမှာလူတော့တဲ့ဟာတွေကကျွန်တော်တို့ကိုဝန်တင်ပေးနေပြီအပိုင်းအောင်နဲ့ပြနေပြီနော်အဲ့တော့ကျွန်တော်နောက်တစ်ခု new rule ခေါ်လိုက်မယ်နောက်ကဒုတိယမြောက် format only say that contain မယ်ယူမယ်နောက်ကလိုပဲ between ရေးမယ်။ဘာရေးမလဲ45ရက်ကနေပြီးတော့ခုနရက်90အတွင်းကျွန်တော်ရွေးချင်တာနော်45ရက်ဆိုတော့ခုနကလိုပဲ equal now ဝင်စားခွင့်ပေး plus နောက်က45ဆိုတော့45တဲ့များနေရစာ46ပြောရင်ပြန်ချက်နေ equal now ဝင်စားခွင့်ပေး plus နောက်က90ကြားထဲမှာဟုတ်ပြီနော်90ကြားထဲမှာအဲဆိုကျွန်တော်တို့46ကနေပြီးတော့90ကြားထဲဆိုရင်ကျွန်တော်ပါပင်နဲ့ပြမယ်90 90နဲ့တဲလို့ရိုက်ထည့်လိုက်မယ်ပြီးတော့ format ထဲကပါပယ်ယူလိုက်မယ် okay okay ပြီးတော့ apply ဒါဆိုလို့ရှိရင်ကျွန်တော်အောက်မှာပါပယ်ရောင်းလေးနဲ့ပြသွားပြီဟုတ်ပြီနောက်တစ်ခု new ထပ်ခေါ်လိုက်မယ်နောက်ကဒုတိယမြောက်ဟာပဲယူမယ်save value ပြန်ချနေတယ်ရက်90ထက်ကြီးနေတာ greater than ပြန်ချနေတယ်ဘယ်လောက်တယ်လဲရက်90တယ်ညီမကျင် now ဝင်စားခွင့်ပေး plus 90ပုံမှန်ကျွန်တော်အစိမ်းအောင်နဲ့ပြမယ်okay okay apply ဒါဆိုရင်အစိမ်းအောင်တော့ပြလိုက်မယ် okay နော်အဲ့တော့ကျွန်တော်ခုနကပါပယ်လေးကိုကျွန်တော်တစ်ချက်လေး edit ပြန်လုပ်လိုက်ခြင်းနဲ့ဒီမှာကျွန်တော်90ထားလိုက်မယ်ဒါသိတော့ပြဿနာတော့မရှိပါဘူး okay okay ဒါဆိုလို့ရှင်ကျွန်တော်တို့ကဒီမှာအယောင်လေးနဲ့ခွဲပြီးပါပြီအနည်းအောင်ဆိုလို့ရှင်လောက expire ဖြစ်နေပြီအဝါရောင်ဆိုလို့ရှင်တော့promotion လုပ်ဖို့လိုပြီဒါဆိုလို့ရှင် promotion လုပ်ဖို့ plan ချထားဖို့လိုနေပြီအစင်းအောင်တော့ကျွန်တော်ထားလို့ရသေးတယ်ဘာမှပြဿနာမရှိဘူးကျွန်တော်ဒီ warehouse ထဲမှာပေါ့နော်ဒီ coffee တွေဒီ orange တွေပေါ့နော်အဲ့တော့အဲ့လိုလေးကျွန်တော်တွက်လို့ရတယ်အဲ့တော့ py ဆိုလို့ရှင် apply okay ဒီမှာကြည့်လိုက်ရှင်ကျွန်တော်တို့ကဒီအနီရောင်ကြီးတောက်လျှောက်ပါနေတယ်โอเคဒါလေးကိုကျွန်တော်ပြန်ဖြုတ်တဲ့ပုံစံလေးပြခြင်းနဲ့ clear ချက်နှက်ရိုက်တယ်ခုနက conditional formatting မှာယူရယ်
အမှ clear rule ဆိုတာလေးရှိတယ်။ဒါဒီအကြောင်းနေမလို့ကျွန်တော်ဆိုရင် clear rule လုပ်လို့ရတယ်။ clear rule လုပ်မယ်ဆိုလို့ရှိရင်ဥမာအန်တရာရှိဒီရှိတစ်ခုလုံးဟာဟာယူလုံးမှာလားဆိုအကုန်လုံးပြောက်သွားလိမ့်မယ်နော်ဆလက်တက်ဟာလုံးမှာဆိုရင်ဥမာကျွန်တော်ဒီတစ်ချောင်းလုံးဆလက်မှတ်ထားတယ်ဆိုလို့ရှိရင် clear ဆလက်တက်ဆဲဆိုရင်ဒီတစ်ချောင်းလုံးဟာယူပြောက်သွားလိမ့်မယ်ဒါအဲ့လိုမဟုတ်ဒီ expire date ဆိုတာစာသားကြီးဖြစ်နေတယ်အဲ့စာသားကြီးကိုကျွန်တော်ကအယောင်မထည့်ခြင်းဆိုရင်ဒီစာသားတစ်ခုကိုပဲဆက်လက်မှတ်လိုက်ကိုမလို့ကျင်တဲ့စာသားကိုပဲဆက်လက်မှတ်လိုက် conditional formatting clear rule မှာ selected cell ဆိုတာလေးရေးတာဒါဆိုရင်ပုံမှန်ကျွန်တော်တို့အယောင်မရှိတော့ဘူး okay ဒီအောက်မှာကျွန်တော် blank document တွေမှာအနည်းရောင်းကြီးတောက်လျှောက်ကြီးပါတယ် okay အဲ့တော့ကျွန်တော်ဒီမှာ selection ပြန်မှတ်ထား conditional formatting အဲ့တော့ဒီ management လို့ပါမယ် manage rule ဆိုတာလေးကိုပြန်ယူ okayပြောရရင်ကျွန်တော်ဒီ blank ဆိုတဲ့ဟာကြီးကိုအပေါ်ဆုံးပြန်တင်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ကအယောင်နေမဝင်တော့ဘူး okay အဲ့တော့ဒီမှာအပေါ်ဆုံးတော့ပြန်သွားမယ်ဒီကိုအပေါ်အောက်ရွှေ့ခြင်းတဲ့ဟာတွေကို select မှတ်ဒီအောက်ဆုံးဟာကိုကျွန်တော်အပေါ်တင်နေတဲ့ select မှတ်ထားတဲ့အပေါ်ကိုပြန်တင်လိုက်အပေါ်ဆုံးရောက်သွားဆိုရင် apply ဒါ right okay အဲ့တော့ပြန်ကြည့်လိုက်ဒီအောက်မှာ blank နေမှာအယောင်တွေဝင်နေတော့မှာမဟုတ်ဘူးတကယ်လို့ကျွန်တော်အောက်မှာနောက်တစ်ချောင်းရိုက်လိုက်တယ်ဖြစ်လာမယ်သူကသူ auto အယောင်တွေဝင်လာလိမ့်မယ်ကျွန်တော်ကနော်တကယ်လို့ဖြတ်လိုက်တယ်ဆိုရင်အယောင်တွေရှိတော့မှာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်ကဒီတစ်ချောင်းလုံးကြီးကို conditional formatting နဲ့ color တွေဆွဲထည့်ထားတာဖြစ်တဲ့အတွက်ကြောင့်ပါ okay အဲ့တော့ဒီမှာအယောင်တွေထည့်တဲ့ပုံစံလေးကိုကျွန်တော်ပြထားခဲ့တယ်ရမယ်လို့ထင်ပါတယ်တကယ်လို့မလိုချင်တော့ဆိုလို့ရှင်တော့ conditional formatting နဲ့က clear ကိုကြိုက်တဲ့ဟုတ်တာ clear လို့လို့ရတယ်ထပ်ထည့်ခြင်းနဲ့ဆိုရင်တော့ new rule ပေါ့ထပ်ခေါ်ပြီးတော့ထည့်လို့ရတယ်ပြန် edit လုပ်ခြင်းနဲ့ဆိုလို့ရှင်တော့ကျွန်တော်က manage rule လုပ်လို့ရပါတယ် manage rule ငါကိုလိုချင်လို့တွားလို့ရပါတယ် okay ဒီမှာကျွန်တော်မှတွားတော့ close နဲ့နှိပ်လိုက်မယ်အဲ့တော့ဒီဥစ္စာကတော့ home menu ထဲက conditional formatting ဆိုတဲ့ tool လေးကိုသုံးပြီးတော့အကြောင်းထည့်တာပါအဲ့တော့ဒီမှာဟိုကိုအခုလက်ရှိရောက်နေတဲ့ဒိတ်နဲ့ဒီပုံမှာမူတည်ပြီးတော့တွက်ထားရတယ်ဓာတ်နဲ့ငယ်သွားတဲ့ဟာတွေက expire ဖြစ်နေပြီကုန်တော့မဲ့ဟာတွေဥပမာ17ရက်15ရက်17လဆိုရင်ကျွန်တော်က15ရက်ဒီနေ့19ရက်ဖြစ်နေတဲ့အတွက်15ရက်ကဘာဖြစ်သွားပြီလဲ expire ဖြစ်သွားပြီကျွန်တော် product က okay ဒီမှာ12လပိုင်း16ရက်ခုလာမဲ့12လပိုင်း16ရက်နေ့ကုန်မဲ့ဟာတွေကအဝိုင်းနဲ့ကျွန်တော်ပြနေပြီတလပိုင်းမှာကုန်မဲ့ဟာတွေကကျွန်တော်ပပယ်နဲ့ပြနေပြီနော်ဒီမှာ9လပိုင်းလောက်အထိ product တွေကတော့ဘာမှမပြဘူးအစိမ်းရောက်မယ်ဆိုတော့ okay လေးရဲ့ဒါကျွန်တော်ပြောနေတာနော်အဲ့တော့ဒီမှာ expire ဆိုလို့ရှိရင်ကျွန်တော်ကအနည်းအောင်ဆိုရင် expire ဖြစ်နေပြီလို့ပြခြင်းနဲ့အဝါအောင်ဆိုရင် need to promotion လို့ပြခြင်းနဲ့ purpose ဆိုလို့ရှိရင်ဒါနဲ့ပြခြင်းလဲ plan to promotion လို့ပြခြင်းနဲ့ channel ဟာတော့ကျွန်တော်အစိမ်းရောက် okay လို့ပြခြင်းနဲ့ဒါလေးကျွန်တော်တို့ဆက်ပြီးတော့ if function လေးနဲ့တွက်ထားလေးကျွန်တော်တစ်ချက်ကြည့်ကြည့်မယ်โอเคအဲ့တော့ state အောက်မှာ clear channel ရတယ်ညီမချင်း if တက္ကီခုံတခုမဟုတ်တခုတွေပါတဲ့အတွက် or or တက္ကီခုံပြောရရင်ကျွန်တော်ဘယ်အကွက်ကိုစစ်မှာလဲ expire date expire ဖြစ်နေတဲ့ date ကိုနှိပ်လိုက်တယ်ဒီထဲက date ကအခုလက်ရှိရောက်နေရတဲ့ငယ်လားကြီးလားဘယ်နဲ့ဘယ်ကြားမှာရှိလဲဒါတွေပဲကျွန်တော်စစ်မှာအဲ့လိုစစ်လို့ညီလို့ရှင်ဒါကိုပြပေးပါမညီလို့ရှင်ဒါကိုပဲပြပေးပါဒါမို့ဒီဥစ္စာတွေပဲကျွန်တော်ပြန်ကလည်းငါတွက်နေတာအဲ့တော့ if function တို့ if or မှာလည်းဗီဒီယိုပြန်ကြည့်လို့ရတယ်ဒီမှာကျွန်တော်တို့ကတော့ဒီတစ်ခါတည်းတွက်တဲ့ပုံစံလေးပဲတစ်ခါတည်းပြန်သွားတော့မယ်အစားဆုံးကျွန်တော်ပြန်ပြီးတော့မပြောတော့ဘူးအဲ့တော့ဒီအကွက်ဟာအရင်ဆုံးဗာစတက်မလို့ဆိုရင် okay ကိုကျွန်တော်တို့အရင်ဆုံးဆွဲထုတ်မယ်နော် okay ဆိုစာသားလေးကိုအရင်ဆုံးဆွဲထုတ်မယ်ရက်90ထက်ကြီးနေလားလို့စစ်လိုက်မယ်အဲ့တော့ e2 ဆိုတဲ့အကွက်ဟာ greater than နော် now အခုလက်ရှိရောက်နေတာကနေပြီးတော့ black ရက်ဘလောက်လဲ90ရက်90တဲ့ကြီးနေတာလို့စစ်လိုက်တယ်အဲ့လိုကြီးနေတာဟုတ်တယ်ဆိုလို့ရှင် comma double point ပိတ်နေ okay ဆိုတာလေးကိုပြပေး okay ပြီးွားရင် comma ff တကီခုံတော့နောက်တစ်ခုကြတော့ now နဲ့45အတွင်းမှာရှိရင် need to promotion လို့ပြနေတာနော်ခုလက်ရှိရောက်နေရတယ်45ရက်အတွင်းမှာရှိလို့ရှင်နော်အဲ့တော့ကျွန်တော်တို့ကတခုမဟုတ်တခုဖြစ်နေမှာကျွန်တော် need to promotion ဖြစ်မှာအဲ့တော့ if ပြီးွားရင် and ဆိုတဲ့ function လေးနဲ့တွဲပြီးတော့သွားရမယ် if and
Ta OF function này bây xì đi đấy. Thế đông gà F function yếu mà dạo dễ ưu. Vậy nó. À rồi, khăn hà lại tròn đi dạo rồi. Chà rồi dạo mà bá. À rồi, ở khu lê xì. And we are using cho nó gà xe mẹ quà gồ bè. Chạp chạp này, y tu quà gồ bè. Y tu quà hà, khu lê xì dạo nì ra nè. Nghe nì ra lưu cho nó xe lại mẹ. À rồi, less than. Nà. Khu lê xì dạo nì ra nè. Nghe nì ra lưu xe lại mẹ. Comma. Thì vậy, thì E2 của quả của bài này đấy. Greater than. Sorry. E2 hả? Greater than. No. Khu lê xì dạo này là này, G này là được cho nó xử lại đấy. Comma. Thì vậy, E2 của quả của bài này đấy. Less than. Lâu thế lấy, lý dân ngay ở trên nghề này là được xem. No. Tại kỳ khổ. Black. Khu lê xì ra này bây giờ lý dân ngay ở trên nghề này là được cho nó xử lại mẹ. 45. À là mà nghe lưu xin cho nó có need to promotion lưu bỏ dành này. No. À là cho nó có. Quên bê lại. Comma. Đặc biệt quên bê. Need to. Need to promotion. Ok, bây giờ anh comma. Cho nó if function mẹ thật toa mẹ. Đặc kỳ khổ. And function đi bình bảo mẹ. Đặc kỳ khổ. Bây giờ anh khuyên ngã lưu bè cho nó có. Nào anh ấy bây giờ lý dân ngã thế chi là cho nó thảm mưu bình xe mà. Rồi, E2 số đấy. Function ngã. Lý dân ngã thế chi là. Greater than. Nào. Ở khu lê xì. Đặc kỳ khổ. Bạn ấy bảo mẹ. Lý dân ngã. Lý dân ngã thế chi là lưu xe lại mẹ. Có mà. Bây giờ lưu xin. Thì E2 số đấy quá hả bè. Less than. Cú xe thế nghe nì là. Nào. Đặc kỳ khổ. Black. Cú xe. Ok. Hãy lưu nghe nì để xử lưu xin. Quên bây lại mẹ. Comma. Thế bè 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 mẹ. Plan to promotion lưu bè mẹ. Hãy lưu mà hộp xử lưu xin nó cho lưu bà. Cú mà. If function bèn yào tòa bì. Bà lưu bèn bèm lè. Expire hay lưu bèm. Hãy qua quên bây đế. Thì thế xong qua quên gà. Cho nó mê yào nè tù rõ. Cho nó sắp bì rõ quên nè thập bê gà mè. Ok, nì yào phía tòa bì. Ok, mê yào phía tòa bì. Nó ăn đá khâu chì mè. Expire hay lưu bèm bì. Lê đi chân nè. Hà gù sơ chá. Phi hành để xoay trả mẹ. Ok. Hãy đó. Thì con xoay nhé. Expire lưu bạc mẹ. Need to promotion. Plan to promotion. Ok. Thì lưu ní nè cho nó đi static tiêu lê phô bạc lưu giá rè. Static tiêu phô bạc lưu giá rè. Đó. If or function này, if and in a chế biểu tất tỏa ra. Ở đây bỏ mặt này là lưu xin, rồi bỏ mặt equation tất thả lời hợp xa lý xì ế. Đã thả lời bình video, bình tỏa chìp, nó, tất cả lưu. Thì lesson 5 này lưu xin là cho nó, thì mà xây vào của lãng bộ là, thì 5 này cho nó, bình bộ bình lãng. Vì đá đó, thì cả là lý thế rồi, thì state lý xì ế, thì expire date mà, tất cả lý lại bình lãng lý. Nó tự nhiên là, ở dạy đi cho là, thì hữu thả lý lãng lý bình lãng lý. Đúng không? Thì cho nên cũng là đề cả đi sinh lao động cho đi con anh bạn phải đòi lại, tại ở ngoài phải đòi lại, thứ hai là sinh sinh mà một đầu đi đầu đòi lại, real time này phần mềm này đòi lại, cho nên là refresh sẽ phải đòi lại, rồi mà expire need to promotion plan to promotion đó, state này rồi đấy, often thì nó đặt hàng đi xí đấy, rồi cô lưu cho nó vào đó, xem được đó, nó thì ba đó thì ở chỉ cần ní này cho nó tôm rồi, đặt giá vào nó, đặt chăn ní này, xí mà ba, đặt được. Bộ quý ớt vào lưu hàm hài lệ xì mà. Thì mà rõ, nó gà đi kà là thế ra gù. Cô nè xin là phòng mà tên là tông yó. Status vật hữu ra gù, if phòng này tông hòa rè. Vì vậy, shelf life xì ẹt vẹt, insulate đi xì ẹt vẹt tù. Nó bao mùi yó, expire date vật tòa. Thì đồ nì nè, lưu đi vật tòa ra mà. Thì mà xì ẹt xà rì gù, chúng nó gà. Ok, xô nè lè, chúng nó xây nhau nè, bia dì nè, bọn nó. Hà dù lùi xin cho, cô nè xin là phô mà tên lì, sạch tông nè bông nè chì chì yào. Rồi thì mà, đi tì chóng lùi xà lạ mà lại mè.
condition này format đen chú ý mày thì mà chúng ta highlight series vào đây chú ý rồi thì mà test the contents vào đây chú ý thì chân này là test the content rồi test the content mà rồi thì mà xả đi ra chân này ba này expire nó expire lúc solution chúng ta có ba cái này chú ý chân này anh đi vào này chú ý chân custom format free đấy các anh yêu như vậy nhé, yeah, ok, anh nào, expire rồi anh yêu đã khai tạm giải này, nó, rồi chấp nhận này, chúng ta có condition format này, thì thế các má test the content, thì má need to promotion body mà chấp thao lại, thì má chúng ta có apply on này chỉ mà có custom format, má apply, yeah, ok, ok, ta đang má apply on body, thì apply on mà học vụ condition formatting manage rule bọn nó rồi thì away rồi mà hậu rồi trong edit này lâu lại mấy format thì qua một đi sẽ away ok ok apply ok tiếp theo mà thả condition formatting highlight the rule test the content thì mà đó plan to promotion nó rồi thì mà paper này toàn mấy custom format paper ok thì gom xem nhé ok hậu đấy ok ok giờ nhớ assign này ra đây nhé selection mà thay condition format này highlight the rule test the content đi state thì mà ok sorry ok mà nó gọi luôn nhớ assign này ra mấy nhà lấy cái này mấy custom format thì thế cả mà free đấy cả và bây giờ gì đây mấy bây giờ ok sorry assign của gì mà ok bây giờ anh ok ta sẽ xin chào rồi giờ này cô xa ra đi rồi đấy trả toàn luôn giá đấy con nào luôn vậy real time luôn này solution này cho nó trả toàn luôn giá thì phần này luôn này con này là format đen nó if or tóm vào thì product đi ấy expire xin này giá đi cho nó trả vào chỉ toàn luôn giá vậy đó thì exam mà product expire shelf life thì bao nhiêu điều đó hoặc product bao nhiêu điều đó chỉ chú biết được thank you ba like and share này lâu bị lâu ya ba đấy thank you ba chỉ chú biết được chỉ chú ba comment mà lại mà chơi gì cái này mà đấy like and subscribe này lâu bị cái bao thank you ba